ကျွန်တော်တို့ကြော်ရှင်တဲ့အလို့အောင်မြင်တဲ့ဘဝစားဥကိုဆွနေနေတာဖြစ်ပါတယ်အခုကျွန်တော်ဆက်ပြီးဆွနေခြင်းတဲ့စောင်းကားလေးရတော့အောင်မြင်လာလေးလေးတင်ယူရလေးလေးဆိုတာဖြစ်ပါတယ်ဒီစောင်းကားလေးမှာတော့ကျွန်တော်ဟာတင်ယူမှု landing နဲ့အောင်မြင်မှုဆက်ဆက်မှုကိုမိတ်ဆွေတို့ကိုတင်ပြဆွနေထားတာဖြစ်ပါတယ်မိတ်ဆွေတို့ခင်ဗျလုပ်ငန်းဝင်တွင်းမှာအတင်အောင်မြင်လာလေးလေးတင်ယူလာလေးလေးတင်ယူရလေးလေးပါပဲတချို့ကတင်ယူမှု landing ဆိုတာမအောင်မြင်ခင်ပဲဆောင်ရရပြီးတော့အောင်မြင်လာတဲ့အခါတင်ယူစီရမလို့တော့ဘူးလို့ထင်မှတ်မှနေကြပါတယ် တဟအလုံးကိုမှားရင်းနဲ့အယူဆဖြစ်ပါတယ်။အောင်မြင်လာလေလေပိုမိုသင်ယူဖို့လိုလာလေလေဖြစ်ပါတယ်။သင်ယူမှုဆိုတာဘဝတသက်တာသင်ယူမှု life long learning အဖြစ်ဘဝတသက်တာဆင်စဲမပြတ်သင်ယူနေဖို့လိုအပ်တယ်လို့လူကြီးမင်းတို့ life long learning သင်ဖို့လိုအပ်တယ်လို့ life wide learning လို့ခေါ်တဲ့ကြည်ကြဲပြတ်ပြတ်သင်ယူမှုဟာလေအရေးကြီးပါတယ်။ဆိုလိုတာကတော့အကြောင်းအရာတစ်ခုဘာသာရပ်တစ်ခုဟာကိုယ့်ရဲ့အလို့ဂိုင်းနဲ့ဓာတ်ရိုက်မသက်ဆိုင်ရင်တောင်အခါခွင့်သင်ရင်အကြောင်းတိုက်ဆိုင်ရင်အချိန်ရရင် သိဉ္ဇင်းတက်လာလုံငန်းခွင့်တွင်းကစီမံခန့်ခွဲသူအများစုဟာစီမံခန့်ခွဲမှုရာထူးအဆင့်တွေမြင်မာလာတိုင်းအမြတ်၎င်းတို့ရဲ့လုံငန်းခွင့်အလုတ်ကိုင်းတဲ့ဓာတ်ရိုက်သက်ဆိုင်တဲ့စာအုပ်စာရဲတွေတွေကိုပဲဖတ်ရှုလေ့လာကြည့်ကြတော့တယ်လို့ဆိုပါရတယ်။ဒါအတိကအမှားပါပဲ။မိမိရဲ့အလုတ်ကိုင်းတဲ့ဓာတ်ရိုက်မသက်ဆိုင်တဲ့ဘာသာရပ်တွေကိုလေ့လာခြင်းအဖြစ်နဲ့မိမိအလုတ်ကိုင်းတဲ့ပသက်တဲ့စမ်းသစ်တီထွင်မှုစွမ်းဆောင်ရည်မြင်မာအောင်ဆောင်းရည်မှုစသည်လို့ကို ဆောင်ရီရမှာများစွာအထောက်အကူပြုနိုင်တာကိုတွေ့ရမှာဖြစ်ပါတယ်။လုံလောက်လုံအတွင်းမှာ company အဖွဲ့အစည်းတွေဟာအောင်မြင်မှု success အပေါ်မှာအာရုံ site ဦးစားပေးမှုများလေလေတည်ယူမှု landing pad မှာအားနည်းလာလေလေဖြစ်ပါတယ်။တော်တော်များများဟာတည်ယူမှုဆိုတာဟာအရှုံး failure state အပေါ်မှာပဲတည်ယူရတယ်လို့ဆိုလို့ရှိတာကြောင့် วันนั้นหรอองค์การใหญ่ตรงมาอช้องเน้น navigationItem เน้นออมาอืนเน้น navigationItem เน้นอทูอายุปุอทุจโจ้ซาลาจายินตีนอยู่ในหมู่อคว่นแลนนี่ย่อเน้ลาจาดิโซรากูเลยตริฉะจะโบโล้บาเด๋ดาก็เลยอทุตริท้าเมอฉะผิดไปเมชื่อโลครับเนี่ยลู่มามายด์เซ็ตนักคู่ใช่ป่ะดาวเราเจอเราก็ฟิกซ์มายด์เซ็ตโลขอได้เยวุยาใส่ณีใส่ทาปုံเตยใส่ณีใส่ทาเนี่ย ကျွန်တော်တို့ growth mindset လို့ခေါ်တဲ့တိုးတက်စိတ်ထားဆိုပြီးနှမျိုးခွဲခြားနိုင်ပါတယ်။ပုံသေးစိတ်ထား fix mindset ရှိသူတွေကတစ်မျက်ထူးချုံပြောင်းမလို့ဟာမွေးရပါလို့ပုံသေးသတ်မှတ်ထားလိရှိကြပြီးတော့သူတို့ကသူတို့စွမ်းဆောင်ရည်မြင်မနိုင်တဲ့မြင်မာအောင်ဆောင်ရွက်မှုမရှိတော့ဘဲနဲ့သင်ယူမှုအခွင့်အလမ်းတော်တော်များများကိုလက်လွတ်လိုက်ရလိရှိကြပါတယ်။တိုးတက်စိတ်ထား growth mindset ရှိသူများကတော့ စင်ခေါမှုတွေတင်ယူမှုတွေကိုနှက်တက်လေးရှေ့ကြပြီးတော့တို့ရဲ့စွန်းဆောင်ရည်တွေဟာတင်ယူလေးလာရင်ဒစာဒစာဖွံ့ဖြိုးတိုးတက်လာတယ်လို့ခံယူယုံကြည်ကြပါတယ်။တို့ဟာရှုံးနေမှုကိုမကြောက်ဘဲနဲ့ဆုံးရှုံးနိုင်ခြင်း risk ကိုလဲပျော်ပျော်ကြီးယူလေးရှိကြပါတယ်။တိုးတက်စိတ်ထား growth mindset ရှိကြတယ်လို့သူ့တည်တံ့များကဆိုကြတဲ့သူတွေဟာဝန်ထမ်းတွေဟာလုပ်ငန်းဝင်တွင်မှာလဲပျော်ရွှင်ကြတယ်လို့ ဆိုရပါတယ်။လုံလောက်ုံတွင်မှာအောင်းရင်းပြောရှင်နေတဲ့ဆိုရင်တင်းရဲ့အုန်းနောက်ကိုပိတ်ထားလို့မရပါဘူး။တင်းယူလိလာမှုတွေပြုလုပ်ဖို့အတွက်အဆင်အမြင်ဖြန့်ထားမှဖြစ်ပါ යි ။တင်းရဲ့အုန်းနောက်ကိုဖွင့်တိုင်းလေးလေးတင်းတုတ်တက်လေးလေးပါပဲ။သို့တော်မိတ်ဆွေတို့ခင်ဗျာအုန်းနောက်ကိုဖွင့်နေဆိုတဲ့နေရာမှာအလီဂီပြုရမယ့်အချက်တွေရှိပါတယ်။နောက်ထပ်အရေးကြီးတဲ့အချက်တစ်ခုကတော့တင်းရဲ့အုန်းနောက်ဟာစိ빈တရားအမှိုက်ပုံးမဟုတ်ပါဘူး။တက်နိုင်တယ်ကောင်နေကိုအမှိုက်တွေအဝေးမှခံပါနဲ့။တင်းယူလိလာမှုအတွက်အုန်းနောက်ကိုအဆင်အပြေဖြန့်ထားဖို့လိုအပ်တယ်လို့ တချို့ကိစ္စတွေကခေါင်းထဲမှာဝင်လာပြီ delete လုပ်လိုက်ရမယ့်ကိစ္စတွေရှိပါတယ်အဲဒါကြီးမလိုအပ်တဲ့အရေးမပါတဲ့ကိစ္စတွေကို delete မလုပ်ဘဲနဲ့ save သိမ်းထားမိပြီဆိုရင်တော့သင်အုန်းလိုက်ဟာလိုအပ်တဲ့အရာတွေအတွတ် space နေရာကျဉ်သက်သက်ကျဉ်တာမှာဖြစ်ပါတယ်ဒါကြောင့်မလို့အရေးကြီးတဲ့အချက်ကတော့အုန်းနောက်အစီစဉ်တာရအမိုက်ဖို့မဟုတ်ပါဘူးခေါင်းထဲကအမိုက်တွေအဝိမခံပါနေမိမိအတွက်အရေးကြီးတဲ့အချက်တွေကိုစဉ်းစားတွေးခေါ်ပြီးတော့မှ growth mindset နဲ့ပင်ယူလိလာဖို့ဟာအလွန်အရေးကြီးပါတယ် နောက်ထပ်ဆောင်းပါးလေးတစ်ခုအတော့လူကြီးမင်းတို့အနေနဲ့မိတ်ဆွေတို့အနေနဲ့အမှားတွေဆောင်ရမိတဲ့အခါမှာအလွန်အရေးကြီးတဲ့အချက်တွေကိုဆွေးနွေးထားတာဖြစ်ပါတယ်ဆောင်းပါးလေးရဲ့ခေါင်းစဉ်ကတော့အမှားတွေစီကနေအမြဲထုတ်ပါဆိုတဲ့ခေါင်းစဉ်ကြီးဖြစ်ပါတယ်တင်းရဲ့လုပ်ငန်းဝင်အတွင်းစမ်းဆောင်ရေတိုးတက်မြန်မာနေဖို့ဟာလုပ်ငန်းဝင်အတွင်းလုံဆောင်မှုတွေကိုပြန်လည်တုံ့ပြန်နေဖို့နဲ့လိုတရိုက်သက်ဆိုင်ပါတယ်ဒါကြောင့်ကျွန်တော်တို့ကအမှားတွေကိုဘယ်လိုရင်ဆိုင်ဖြေရှင်းကြမလဲပြန်နေတုံ့သက်စဉ်းစားဖို့ reflective thinking လုပ်တဲ့အခါမှာ UV အားဖြင့်အဆင့်၅ဆင့်ရှိပါတယ်အဲ့ဒါတွေကတော့အဆင့်၁ပြန်လည်သုံးသပ်ခြင်း review အဆင့်၂ပြန်လည်သုံးသပ်စဉ်းစားခြင်း reflect အဆင့်၃ပြန်လည်ပြင်ဆင်ခြင်း recover အဆင့်၄ပြန်လည်စီစဉ်ဆောင်ရွက်ခြင်း rearrange အဆင့်၅ပြန်လည်အားဖြည့်ခြင်း와အသည့်လောင်းခြင်း recharge တို့ဖြစ်ပါတယ် ဒီအဆင့်၅ဆင့်ဟာလူကြီးမင်းတို့အမား၄ဆင့်နေမိမိကိုယ်ကိုပြန်လဲသုံးသက်စဉ်းစားပြီးတော့အမှန်၄ဆင့်ကိုအောင်မြင်မှုဆီကိုရောက်အောင်ဆောင်ရွက်ရမှာလူကြီးမင်းတို့အဲ့အတွက်အလွန်အရေးကြီးပါတယ်အဲ့တော့ကျွန်တော်တို့အဆင့်တစ်ခုချင်းစီအကြောင်းကိုအသေးစိတ်လေးကြီးကြီးလိုက်ကြကြအောင်ပါနံပါတ်1အချက်ပြန်လဲသုံးသက်ချင်း review တဲ့၄နေစင်အပတ်စင်လဈင်နှစ်စင်လုပ်ငန်းဝယ်အတွင်းဆောင်ရွက်မှုထိရောက်မှုမထိရောက်မှုအောင်မြင်မှု มาအောင်မြင်မှုสาระดิ์โกเปลี่ยนเลยต้องตัดหนีบโล่ว่าไปตินทีนี้ลึกขึ้นเราก็ก้าวเหมือนซาเปลี่ยนเลยไม่ต้องตัดชิ้นอาศิ่เนาตนี่มาบโลมปูโมก้าวหมูออชาวแย่ไหนมาไม่หวนไหนมาบดาเจ้ามุโลเปลี่ยนเลยต้องตัดชิ้นโกไม่ผิดมณีชาวแย่จะบอด้วยจน่ออเนเนไตด้นโล่ว่าไปนาบเนอะฉักก็เปลี่ยนเลยต้องตัดบี้เลยสูราเนรีวิวโลบี้บี้สูราเนเราก็รีแฟล็กเปลี่ยนเลยต้องตัดซินซาบโล่ว่าไปดีสินก็50เนมาอาเยจีซงผิดไป ကုဏကပြန်လဲတုံးတက်ရမှရရှိလာတဲ့ဖြစ်အတွေ့ဖြစ်စဉ်လေးအကြောင်းအရာအချက်လက်တွင်ကိုဒီအဆင့်မှာကျွန်တော်တို့ဟာပို့ပြီးတော့နက်နက်နေနေလေ့လာတုံးတက်စဉ်းစားပါမယ်အထူးသဖြင့်ဒီအဆင့်မှာတင့်ကိုတင်ပြန်ပြေးရမယ်မိကွန်းတွေကတော့နံပါတ်1မိကွန်းကတော့ဘယ်ဆီမန်ကင်းပလန်တွေကဘလိုပုံပုံဆောင်ရက်ပြီးတော့ဗာဒီဖြစ်ခဲ့တယ်လဲနံပါတ်2အချက်ကတော့ဘယ်ဆုံဖြစ်ချက်တွေကရလက်ကောင်းတွေကိုဖြစ်ထွန်းစေခဲ့တာလဲနံပါတ်3အချက်ဘယ်ဆုံဖြစ်ချက်တွေမှားယွင်းခဲ့တယ်လဲ number 1အချက်ဒီလိုအခြေအနေမျိုးကိုမိမိအနေနဲ့နောက်တစ်ကြိမ်ပြန်လေကြုံတွေ့မယ်ဆိုရင်အခုအချိန်မှာမိမိဘာတွေတက်သည့်နားလေတွားပြီလေအရင်ကနေမတူအောင်မိမိအနေနဲ့ဘာတွေလှုပ်ဆောင်မလဲမာလို့လေဒါကြောဘဝမှာအမားကြီးလီလီတင်ကန်းစာကြီးလီလီပါပဲဒါကြောင့်အမားတွေနဲ့ကြုံတွေ့လာကြရင်အမားတွေစီကနေတင်ကန်းစာကိုရောက်အောင်ယူပြီးအမျက်ထုတ်တတ်ဖို့လိုအပ်ပါတယ်ဒါဆိုတဲ့အနေနဲ့မ ണ က်ဖြန်ပါဒီခဏလေးကလို့အမားမျိုးတွေကိုထက်မှန်မကျုလုံမရှိအောင် တောက်ွယ်ပြီတာဖြစ်သွားမှာဖြစ်ပါတယ်အဆင့်တုံးကတော့ပြန်လဲပြင်ဆင်ခြင်း recover ဖြစ်ပါတယ်လူချင်းမိအနေနဲ့ review လုပ်ပြီးပြီး reflect လုပ်ပြီးပြီးဆိုရင်ပြန်လဲပြင်ဆင် recover လုပ်ဖို့လုပ်ပါတယ်အကျောင်းယာကိစ္စရဲ့တွေကတင်စီမံထားတဲ့အတိုင်ဖြစ်မလာတော့တဲ့အခါမှာတဲ့အနေနဲ့ပြန်လဲပြင်ဆင် recover လုပ်နိုင်မှုအတော့အချိန်ယူရမှာဖြစ်ပါတယ် ပေါ်မှာဆ ਾਇ ရီသူတို့အနေနဲ့အမားတွေအများကြီးလုံးမိနိုင်ပါတယ်အ धिक ကအမားတွေမလုံးမိဘို့မဟုတ်ပါဘူးအမားတွေလုံးမိတိုင်းမှာပြန်ပြင်နိုင်မှု recover လုပ်နိုင်မှုဖြစ်ပါတယ်ခొနခါလေးရင်ရှစ်ခါထားပို့လို့ပါတယ်ဆ ਾਇ ရီသူတို့အနေနဲ့အတိတ်ကိုလှမ်းမြော်ကြည့်ပြီတိုင်းမှာအနာကက်အတွက်လဲဆက်ပြီးတော့ရှီရှုတွေးခေါ်နိုင်မှုတွေ့ရပါတယ်နံပါတ်၄အဆင့်ကတော့ပြန်တဲ့ season ရင် rearrange ဖြစ်ပါတယ် review လုပ်ပြီးပြီ reflect လုပ်ပြီးပြီ recover လုပ်ပြီးပြီဆိုရင်တော့ စာရီသူတို့အနေနဲ့ပြန်လည် season ဆောင်းရခြင်း rearrange ကိုလုပ်ออกมาဖြစ်ပါတယ်။ပြန်လည်သုံးသက်ဆောင်းရခြင်းဟာစာရီသူတို့အနေနဲ့အနာဂတ်မှာဘယ်အရာတွေကိုပုံမူအားဆိုင်ပုံမူဦးစားပေးဆောင်းရမယ်ဆိုတာကိုသိတာထင်ရှားစေပါတယ်။တင့်အနေနဲ့တစ်ခုခုကိုမှာရင်းလုံဆောင်ပြီးလိုက်တာနဲ့တင့်မှာဘယ်အရာအနေနဲ့တင့်အနာဂတ်မှာဘယ်အရာကိုဦးစားပေးဆောင်းရမယ်ဆိုတာကိုပုံမူပေါ်လွင်ထင်ရှားစေမှာဖြစ်ပါတယ်။ပြန်လည်ဆီစဉ်ဆောင်းရခြင်းဟာလက်ရှိတင့်အနေနဲ့မအောင်မြင် လေပိမဲ့အောင်မြင်မှုလမ်းကြောင်းပေါ်မှာဆက်လက်ရှိနေဖို့အတွက်တေကြစီရဲ့ဆောင်ရွက်မှုတစ်ခုဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့အမှားတွေဆောင်ရွက်မိတာပဲဖြစ်ဖြစ်အမှန်တွေကိုပဲလုပ်ဆောင်မိတာပဲဖြစ်ဖြစ်ဂျေဇူးပြုပြီးတော့ပြန်လည်စီစဉ်မှု rearrange လုပ်ဖို့အတွက်တိုက်တွန်းလိုပါတယ်။နံပါတ်ကနောက်ဆုံးအချက်ကတော့ပြန်လေအားဖြည့်ခြင်း war အသစ် launchin recharge ဖြစ်ပါတယ်။အတိတ်ကိုဆင်းရဲကြပြန်လေစန်းစစ်သုံးသပ်ပြီးတော့မှအနာဂတ်ကိုရှုမျှောခြင်းကတင့်ကိုအားရင်များစွာပြည့်ဖြိုးစီပါတယ်။ တခါတရံတင့်ရဲ့အမားရီကိုပြန်လေဆန်းစစ်ခြင်းကတင့်ကိုတမှုထူးကြပြီးယင်ခုန်ဆိတ်လို့ရှားစီပါတယ်ဆန်းသစ်တွေ့ထမှု၄ကိုဖြစ်စေပါတယ်။တနည်းအားဖြင့်တင့်ကိုတင်စနစ်တကျပြန်လေသုံးသက်ဆန်းစစ်ခြင်းဟာတယ်လီဖုန်းတွေအသင်းတယ်လို့တင့်ကိုတင်ပြန်လေအားဖြစ်ခြင်းဖြစ်ပါတယ်။ဒါကြောင့်မလို့လူကြီးမင်းတို့အနေနဲ့လုံခြုံဝန်အတွင်းမှာအမားရီပြုလုပ်မိရင်ပြဿနာတွေကိုရင်ဆိုင်ရရင်မကြောက်ပါနဲ့။အဲ့ဒါလူတိုင်းဖြစ်လေဖြစ်တာရှိတဲ့ကိစ္စတွေဖြစ်ပါလေ။စိတ်ညစ်ပါနဲ့ အမားတွေကိုစနစ်တကျပြန်လဲဆန်းစစ်သုံးသပ်ပြီတော့အမားတွေစီကအမြတ်ထုတ်လိုက်ပါဒါဆုံးရင်သင်ဟာစင်ဆက်မပြတ်ဖွံ့ဖြိုးတိုးတက်နေမှာဖြစ်ပါတယ်အမားတွေကိုယဉ်ဆိုင်မှုအတွက်ကျွန်တော်တို့မှာလက်နဲ့၅ခုရှိပါတယ်ကျွန်တော်ခုနပြောခဲ့တဲ့အတိုင်းနေ့စဉ် review reflect recover rearrange and recharge အဲ့ဒါတွေလုပ်နေမှဆိုရင်တော့ကျွန်တော်တို့ဘဝဟာအမြဲတမ်းအတိတ်လောင်းနိုင်ပြီတော့မှ အမားရိစီကနေအမျက်ထုတ်ပြီးမှပုံပုံကောင်းပုံနဲ့၎င်းကဝန်တွေကိုတိဆောက်နေမှာဖြစ်ပါလေလူကြီးမင်းတို့ဟာအမားရိစီကနေတည်ယူနေတဲ့မာဖို့ထိုက်တန်တယ်ဆိုတာဘယ်တော့မှမမိပါနဲ့အမားရိကိုမကြောက်ပါနဲ့အမားကိုကြောက်တဲ့နေရာဆက်ပြီး MNU ကိုလည်းကျွန်တော်တို့လုံတယ်မှာမဟုတ်ပါဘူးဒါကြောင့်အခုပဲအမားရိစီကနေအမျက်ထုတ်ပြီးတော့ပြောရွှင်တဲ့၎င်းကဝန်တစ်ခုကိုတိဆောက်ပြီးအောင်မြင်တဲ့ဘဝတစ်ခုကိုဖန်တီးလိုက်ကြပါစို့တိုက်တွန်းလိုက်ရပါတယ် We must walk together we must build our nation